အားလုံးပဲမင်္ဂလာပါခင်ဗျာဆိုတော့မှာမိုင်တမီမာကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်လုပ်ပေးသွားမယ့်ဗီဒီယိုလေးကတော့ Samsung Galaxy Z Flip 5 ရှင်ရဲ့ စမ်းချစ်တဲ့ hidden feature ခုနှစ်ခုကိုကျွန်တော်အနေနဲ့ပြောပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်စားလိုက်ကြရအောင်ပထမဦးဆုံးကျွန်တော်ပြောပြချင်တဲ့ချက်ကတော့လူတိုင်းက selfie camera ရိုက်ပြီဆိုလို့ရှိရင်ဖုန်းမှာပါတဲ့အသံမှန်selfie camera စနစ်နဲ့ပဲရိုက်ကြတယ်အဲ့ဒီစနစ်ကတကယ်ကိုရိုးသားပါပြီ Z Flip မှာတော့အဲ့ထက်ကောင်းတဲ့နီးစနစ်တစ်ခုပါလာတယ်အဲ့ဒီစနစ်ကတော့ဒီကောက်မှာပါဝင်လာတဲ့ mini screen သေးသေးလေးကနေပြီးတော့ snap photo တွေ selfie photo တွေကိုကောင်းကောင်းရိုက်လို့ရပါတယ်အဲ့ဒီစနစ်ကိုသုံးချင်နေဆိုရင်တော့ကျွန်တော်တို့ဖုန်းကိုခေါက်လိုက်ပါပြီးရင် power button ကိုခလုတ်နှစ်ချက်နှိပ်လိုက်ပါအဲ့ဒီကကြားလို့ရရှိရင်သူ့ရဲ့ mini screen သေးသေးလေးကစနပ်ဖိုတိုရိုက်ဖို့ပဲဖြစ်ဖြစ်selfie ဖိုတိုရိုက်ဖို့ပဲဖြစ်ဖြစ်ဖြူဖိုင်နာလိုပုံစံမျိုးလေးဖြစ်သွားတယ်အဲ့ဒီကနေပြီးတော့ကောင်းကောင်းတက်ပုံရိုက်လို့ရပါတယ် ဒီ mini screen သေးသေးလေးကစနပ်ဖိုတိုတွေselfie ဖိုတိုတွေရိုက်တာအတွက်တည်းမဟုတ်ဘူးကျွန်တော်တို့ daily notification တွေတခြင်းဖွင့်တာပိတ်တာအစားရှိတဲ့ function တွေကိုပါ external display ဖြစ်သုံးလို့ရပါသေးတယ်နောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့ဖုန်းတွေမှာ notification bar ကိုဆွဲချတဲ့အခါမှာပုံမှန်အားဖြင့်တော့ display ပေါ်ကနေသွားပြီးတော့လက်နဲ့ဆွဲချတာပဲဖြစ်တယ်ဒါပေမဲ့ Samsung Galaxy Z Flip မှာကအထက်ကောင်းတဲ့ feature တစ်ခုပါလာတယ် ကျွန်တော်တို့ fingerprint sensor ကနေပြီးတော့ notification mark ကိုအလွယ်တကူဆွဲချလို့ရပါတယ်အဲ့ဒီ function ကိုသုံးချင်နေဆိုရင်တော့ phone ရဲ့ setting တွေကိုအရင်ဝင်ပါပြီးရင် advanced feature တွေကိုဝင်အဲ့ဒီထဲကမှ motion navigation တွေက fingerprint sensor ကို on ပေးလိုက်ရင်ရပါပြီဗျအခုကျွန်တော်ပြောပြပေးသွားမယ့်တတိယအချက်ကတော့ Z Flip function တွေမှာပဲလုပ်လို့ရမယ့်အချက်တစ်ချက်ဖြစ်တယ်အဲ့ဒါကလည်းတကယ်ကိုမိုက်ပါတယ်ကျွန်တော်တို့ခီးတွေထွက်တဲ့အခါပဲဖြစ်ဖြစ်ဖျားတွေသွားတဲ့အခါမှာပဲဖြစ်ဖြစ်ကောင်မလေးနဲ့သွားသွားတငယ်ချင်းနဲ့ပဲသွားသွားကျွန်တော်တို့အဖွဲလက်ဓာတ်ပုံရိုက်ပြီဆိုလို့ရရှိရင် selfie ရိုက်ရင်တော့ပြဿနာမရှိပါဘူးကိုယ်ကိုရိုက်လို့ရပါတယ်ဒါပေမဲ့ back camera နဲ့ရိုက်မယ်ဆိုရင်တော့ကျွန်တော်တို့လူတယောက်ကိုအကူအညီနဲ့တောင်းရတယ်အဲ့ဒါကတကယ်ကိုမမိုက်ဘူးကူညီပေးတဲ့လူရှိသလိုမကူညီတဲ့လူလည်းရှိနိုင်တယ်တကယ်လို့ကူညီခဲ့ရင်ပဲထားအောင်အဲ့ဒီလူကဓာတ်ပုံမရိုက်တဲ့ရင်ကျွန်တော်တို့ပြဿနာကောင်းကောင်းတက်ပါတယ်ရိုက်လိုက်တဲ့ဓာတ်ပုံကအချို့မပြေဘူးခေါင်းပြက်တာတွေခ
ီ screen လေးကိုကျွန်တော်တို့ back camera ရဲ့ view finder အဖြစ်ပြောင်းရပါတယ်အဲ့ဒီစနစ်ကိုသုံးချင်နေဆိုရင်တော့ကျွန်တော်တို့ camera icon ကိုအရင်ဆုံးဖွင့်လိုက်ပါပြီးရင်ဖုန်းရဲ့ညာဘက်တောင်းမှာ cover screen preview ကို on ပေးလိုက်ရင်ရပါပြီအဲ့ဒီအခါကျလို့ရှိရင်ကျွန်တော်တို့အနောက်ဘက်မှာရှိနေတဲ့ mini screen လေးကကျွန်တော်တို့ back camera ရဲ့ view finder အဖြစ်ပြောင်းလဲတော့ပြီဖြစ်ပါတယ်အဲ့ဒီ view finder ရဲ့ရုပ်ထပ်ကိုကြည့်ပြီးတော့ကျွန်တော်တို့ဓာတ်ပုံရိုက်ပေးတဲ့သူကိုအရှင်းနေနေလောက်တိုးပေးပါအနောက်နေနေဆုပ်ပေးပါဘေးလေးနေနေတိုးပေးပါအစရှိသလိုမှာကြလို့ရပြီပဲဖြစ်ပါတယ်အဲ့ဒီစနစ်ကတော့တကယ်ကိုမိုက်တယ်ခေါင်းပြတ်တာတွေခြေထောက်မပါတာတွေ focus မမိတာတွေကနေပြီးတော့ကင်းဝေးသွားတာပေါ့နောက်တစ်ချက်အနေနဲ့ကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ငကိုယ်လုံးက smartphone လေးတွေနဲ့ video လေးတွေရိုက်ကြတယ်အဲ့ဒီအခါမှာကျွန်တော်တို့ tripod ကိုသုံးရတယ် tripod သုံးရင်းနဲ့ထောင်ထားတယ်လူရတဲ့နေရာမှာပြောနေတယ်ဒါပေမဲ့လေတိုက်လို့ပဲ tripod မျိုးပြပြလဲကြရောမလားဒါမှမဟုတ်တရရောက်ကပဲမာပြီးထွက်ပြေးသွားမလားစိုးရင်နေရပါတယ်ဒါပေမဲ့ Samsung Galaxy Z Flip မှာတော့အဲ့ဒီပြဿနာလေးကင်းဝေးသွားပါပြီဖုန်းကို90ဒီဂရီထောင်ပြီးတော့ကိုယ်နဲ့အဆင်ပြေတဲ့နေရာမှာတင်းတက်ပုံလေးဗီဒီယိုတွေကိုထိုင်ပေါ်မလို့ပဲနဲ့အဆင်ပြေစွာရိုက်နိုင်ပြီပဲဖြစ်ပါတယ်ဗျ။အဲ့လိုရိုက်လို့ရတဲ့အပြင်ကိုတငယ်ချင်းတွေနဲ့ဗီဒီယိုကောပဲခေါ်ခေါ် YouTube ကြည့်ရင်လည်းအောက်ကကွန်မန့်ပဲရေးရေးနောက်ပြီးတော့ကျွန်တော်တို့ရိုက်ထားတဲ့တက်ပုံတွေကိုပြန်ကြည့်ရင်းနဲ့ဖုန်းရဲ့ display ကိုကွန်ပျူတာ touch pad လို့ပဲတုံတုံအဆင်ပြေစွာတုံးလို့ရပါတယ်။နောက်ထပ်တစ်ချက်အနေနဲ့ကတော့ split screen app ဆိုတဲ့စနစ်အကြောင်းကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်။အဲ့ဒီစနစ်ကိုသုံးချင်နေဆိုရင်တော့ကျွန်တော်တို့ဖုန်းရဲ့ recent key ကိုနှိပ်လိုက်ပါအခုကျွန်တော်သုံးနေတာတော့ YouTube application ဖြစ်ပါတယ်အဲ့ဒီ YouTube application လေးကိုနှိပ်လိုက်ပါပြီးကြလို့ရရှိရင် open နဲ့ split screen view ဆိုတော့နှိပ်လိုက်မယ်ဆိုလို့ရရှိရင်ကျွန်တော်တို့အဆင်ပြေစွာသုံးလို့ရပါပြီအဲ့ဒီစနစ်မှာတော့ကျွန်တော်တို့ဓာတ်ပုံကြည့်ရင်လည်း messenger ဆိုင်ရတာပဲဖြစ်ဖြစ်ကျွန်တော် YouTube ကြည့်ရင်လည်းဓာတ်ပုံတွေကြည့်ရပဲဖြစ်ဖြစ်ကျွန်တော် YouTube ကြည့်ရင်လည်းဆိုင်ရတာပဲဖြစ်ဖြစ်စိုက်သလိုသုံးလို့ရပါတယ်နောက်တစ်ချက်အနေနဲ့ကျွန်တော်ပြောပြပေးသွားမှာကတော့ Samsung Galaxy Z Flip ရဲ့ wireless power sharing ဆိုတဲ့စနစ်ကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ် Samsung Galaxy Z Flip ကနေပြီးတော့ wireless အသွင်စနစ်ပါတဲ့တခြားဖုန်းဘယ်ဖုန်းမှဆိုကျွန်တော်တို့အားပြန်သွင်းပေးလို့ရတယ်အဲ့ဒီစနစ်ကိုကျွန်တော်သုံးချင်နေဆိုရင်တော့ notification bar ကိုဆွဲချလိုက်ပါပြီးကြလို့ရရှိရင် wireless power share ဆိုတဲ့ဟာလေးကို on ပေးလိုက်ရင်ရပါပြီဗျနောက်ဆုံးတစ်ချက်အနေနဲ့ကျွန်တော်ဒီဖုန်းမှာပြောပြချင်တာကတော့အခုခေတ်မှာကျွန်တော်တို့လက်ရှိသုံးနေတဲ့ဖုန်းတော်တော်များများမှာဖုန်းလာလို့မကင်ရှင်လို့ရရှိရင်ကျွန်တော်တို့ဖုန်းမကင်တဲ့ခလုတ်ကိုကျွန်တော်တို့သွားပြီးတော့ချပြက်ကြတယ်ဒါပေမဲ့ Samsung Galaxy Z Flip မှာတော့အဲ့လိုလုပ်စရာမလိုပါဘူးတစုံတစ်ယောက်စီကဖုန်းလာလို့မကင်ခြင်းဘူးဆိုလို့ရရှိရင်ဖုန်း icon ကိုသွားပြီးတော့နှိပ်စရာမလိုတော့ဘူး Z Flip မှာတော့လိုလယ်ကူကူနဲ့ဖုန်းချလို့ရပါတယ်ဖုန်းကိုပိတ်ချလိုက်အောင်ပါပဲတကယ်ကိုမိုက်ပါတယ် action တွေကတော့တကယ်ကိုကျွန်တော်လက်ဘောကြတယ်တကယ်ကိုအဆင်ပြေပါတယ်အခုကျွန်တော်ပြောပြပေးခဲ့တာကတော့ Samsung Galaxy Z Flip ရဲ့ hidden feature ခုနှစ်ခုပဲဖြစ်ပါတယ်။လို့ပြောရင်းနဲ့ပဲကျွန်တော်ဗီဒီယိုလေးဒီမှာအစောတက်လိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ။